အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်ဝေမျှခြင်းတဲ့အကြောင်းအရာလေးရအောင်ပါเนาะအတွေ့အသုံးချကွန်ပျူတာပညာဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်ကွန်ပျူတာဆိုတာဘာလဲပေါ့နော်ကွန်ပျူတာဆိုရင်ယနေ့ခေတ်မှာမရှိမဖြစ်အသုံးပြုလာကြတဲ့ electronic ပစ္စည်းတွေထဲမှာအပါအဝင်ဖြစ်ပါတယ်ဘယ်စီတို့အနေနဲ့ကွန်ပျူတာအကြောင်းကိုအခြေခံနေပြီးစပြီးတော့စိတ်ဝင်စားရဆိုရင်ကျွန်တော် channel ကနေတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် channel ကို subscribe လုပ်ရသေးရင်လုပ်ထားပေးဖို့တောင်းဆိုပါတယ်မိတ်ဆွေတို့ subscribe လုပ်ပေးခြင်းဟာကျွန်တော်တို့ကိုချစ်ဆက်ပြီးဗီဒီယိုတွေထပ်တင်ဖို့အတွက်ခေါင်းအားဖြစ်စေပါတယ်ဒီနေ့ပြောပြသွားမှာတော့ကွန်ပျူတာဆိုတာဘာလဲပေါ့နော်အဓိပ္ပာယ်လေးပေါ့နော်လူတွေထည့်သွင်းထားတဲ့ညွှန်ကြားချက် program တွေကိုလူတွေရဲ့ထိန်းချုပ်မှုအောက်ကနေပဲအလုပ်လုပ်နိုင်အောင်တည်ထွင်ထားတဲ့လက်စစ်စွမ်းအင်သုံးစက်ပစ္စည်းတစ်ခုပေါ့နော်အဲ့ဒါကိုကွန်ပျူတာလို့ခေါ်ပါတယ်ကွန်ပျူတာမှာဆိုရင်အဓိကအားဖြင့် hardware နဲ့ software ဆိုပြီးတော့မျိုးရှိပါတယ် hardware ဆိုတာကတော့အမှားတယ်ပေါ့နော်ထိထိကိုင်လိုက်လို့ရတာကို hardware လို့ခေါ်ပြီးတော့ထိထိကိုင်လိုက်လို့မရ hardware ပေါ်မှာပဲအခြေခံပြီးလုပ်တဲ့ program တွေကို software လို့ခေါ်ပါတယ်ဥပမာအားဖြင့် hardware တွေကတော့ system unit ပေါ့နော် monitor keyboard mouse printer ပေါ့နော် software တွေကတော့ဥပမာအားဖြင့် Adobe PaintMaker ပေါ့ Adobe Reader VNC Media Player Photoshop Marvel Beacon တိုက်ပြီး Microsoft Office 2010 2013 2016စသဖြင့်ပေါ့နော်ရှိပါတယ်ကျွန်တော်ကွန်ပျူတာအကြောင်းကိုရှင်းပြပြီးတော့ဖြစ်တဲ့အတွက်ကျွန်တော်ဆက်ပြီးတော့ပေါ့နော်ကွန်ပျူတာမှာဆိုရင်ဘာတွေပါဝင်လဲပေါ့နော်ကွန်ပျူတာမှာဆိုရင် import output process store ဆိုပြီးတော့စသဖြင့်လောက်ဆောင်ချက်တွေလောက်ဆောင်နိုင်ပါဝင်လဲပေါ့နော် import device တွေကိုပြပါဆိုရင် keyboard mouse output device တွေကိုပြပါဆိုရင် monitor printer ပေါ့နော်နောက် process ကတော့ CPU RAM ပေါ့နော် storage အနေနဲ့ဆိုရင် hard disk ဘိုးခင်မှာသုံးများလာတော့ SSD ပေါ့နော် solid state drive လို့ခေါ်တယ် SSD ပေါ့နော်နောက် memory stick ရှိမယ် CD DVD ရှိမယ်ပေါ့နော်တော့ဒီမှာဆိုရင် monitor ပေါ့နော် monitor ပါမယ် keyboard mouse ပါမယ်နောက် speaker ပေါ့နော်ဒီဘက်မှာကျတော့case လို့လည်းခေါ်တယ် system unit လို့လည်းခေါ်တယ်ပေါ့နော်ဘောင်းလေးပါမယ်ပေါ့ box လေးပေါ့နော်အဲ့ဒီ box ထဲမှာဘာတွေပါလဲဆိုရင် power supply ပါမယ်ပေါ့နော်နောက် DVD drive ပါမယ်နောက် motherboard လို့လည်းခေါ်တယ် main board ပါမယ်အဲ့ဒီ main board ပေါ်မှာ CPU ပေါ့နော် CPU နောက် CPU ပေါ်မှာတက်တဲ့ CPU ကိုလေးဖန်လေးပေါ့နော် CPU ဖန်ပါမယ်နောက် RAM ပေါ့ RAM ကြောင်းပါမယ်နောက်graphic အတွက်ဆိုရင် VGA ကတ်တွေပေါ့နော် graphic ကတ် VGA ကတ်တွေပါမယ်နောက်အတန်ပိုင်းဆိုင်ရာအတန်ထွက်အောင်ဆိုရင် sound ကတ်တွေပါပါတယ်ထပ်ဆိုင်ထားရင်ပါမယ်ပေါ့နော်ပုံမှန်အားဖြင့်တော့ sound ပေါ်ရပါနော် original motherboard မှာပါတာများပါတယ် sound ကတ်တွေထပ်ပြီးတော့အတန်ပိုင်းဆိုင်ရာ editing လုပ်ချင်တဲ့လူတွေဆိုရင် sound ကတ်တွေထပ်ဆိုင်တာများတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ data store လုပ်ဖို့အတွက်ပေါ့နော် hard disk ပါမယ်ပေါ့နော်အခုခေတ်မှာဆိုရင်တော့SSD ကိုသုံးများလာကြရပေါ့နော် solid state drive ဆိုတဲ့ hard disk စားပေါ့နော် SSD ကိုအသုံးများလာကြပါတယ်အသုံးများလာပြီဖြစ်ပါတယ်ပေါ့နော်ပြီးရင်တော့ကျွန်တော်ဒီဘက်ကဒါကတော့ reader လေးပေါ့ဒါတော့ all in one internet ပေါ့ internet ထည့်လို့ရတယ် reader လေးပေါ့အခုခေတ်မှာဆိုဘယ်လိုလာလဲဆိုတော့ cut reader အနေနဲ့လာရပါတော့ all in one cut reader ဆိုပြီးကျွန်တော် extra နဲ့ပေါ့ extra နဲ့ကနေပြီးတော့ထိုးတုံးလို့ရတဲ့ USB ခေါင်းလေးနဲ့ပေါ့ထိုးတုံးလို့ရတဲ့ cut ကလေးအနေနဲ့လာရပေါ့ဒါကတော့ကျွန်တော်ကွန်ပျူတာရဲ့အသေးစိတ်ပေါ့နော်ကျွန်တော်ကွန်ပျူတာမှာဆိုရင်အမျိုးအစားအပြင်အသုံးများဘယ်နှမျိုးလောက်ရှိလဲပေါ့နော်ကျွန်တော်လက်တွေအပြင်မှာပေါ့နော်အသုံးများဘယ်နှမျိုးရှိလဲဆိုရင်2မျိုးပဲရှိရပေါ့နော် desktop ကွန်ပျူတာနဲ့
laptop computer ပေါ့နော် laptop အောက်မှာ small notebook PC ဆိုပြီးရှိမှာပေါ့နော် small notebook computer ပေါ့နော်ကျွန်တော် desktop computer ဆိုရင်တော့ဘာလဲဆိုရင် desktop computer ဆိုရင် system unit တွေ keyboard တွေ mouse တွေ monitor တွေစသဖြင့်ပေါ့နော်ပစ္စည်းတစ်ခုချင်းစီအလိုက်တွဲသုံးရတယ်ပေါ့နော်ပစ္စည်းတစ်ခုချင်းစီအလိုက်တွဲသုံးရတယ် personal computer မျိုးစားဖြစ်တယ်ပေါ့နော်နောက်အဲဒီ desktop computer ရဲ့ system unit ဒီဖုန်း case ဖုန်းကြီးမှာပေါ့ခုနရှင်းပြလို့ပေါ့နော်မာတာဘူးဒီ running CPU တွေ power supply တွေ hard disk တွေ DVD drive တွေပါမယ်ပေါ့နော်စသဖြင့်ပါမယ်ပေါ့နောက်ပြီးကျွန်တော် laptop computer ပေါ့ laptop computer ကတော့ body ပဲပေါ့နော်ယူဆောင်သွားလို့ရတယ်ပေါ့နော်တနေရာနဲ့တနေရာယူဆောင်သွားလို့ရတယ်အလွယ်တကူယူဆောင်သွားလို့ရတဲ့ personal computer မျိုးစားဖြစ်တယ်ပေါ့နော်သူကတော့ဒီdesktop computer လို့ပေါ့ဖုန်းကြီးမဟုတ်တော့ဘူးသူကဒီ system unit တွေပေါ့နော် keyboard တွေ mouse တွေ monitor တွေကိုတခါတည်းပေါ့တစ်စည်းရဲနဲ့သုံးလို့ရအောင်ပြုလုပ်ထားတယ်ပေါ်သေးပဲ personal computer မျိုးစားဖြစ်တယ်ပေါ့နော်ဒါ small notebook နဲ့ laptop computer နဲ့ကတော့အတူတူပါပဲ laptop computer တဲ့သူကတေးတာပေါ့နော် small notebook computer နောက်ပြီးတော့ကျွန်တော်တို့ယနေ့ခေတ်မှာအသုံးများတယ်ပေါ့နော် smartphone တွေပေါ့နော် smartphone မှာဆိုတော့ကျွန်တော် computer တစ်လုံးလိုပဲအသုံးပြုလို့ရတယ် mobile operating system အသုံးထားတယ်အဲ့ဆန် mobile phone ကို smartphone လို့ခေါ်တယ်ပေါ့နော် smartphone တစ်လုံးဆိုရင်လည်း computer တစ်လုံးကဲ့သို့လှုပ်ဆောင်နိုင်စွမ်းရှိတယ်ပေါ့နော်ဒါကတော့ကျွန်တော်အခုခေတ်မှာဆိုပိုတိတက်လာပြီပေါ့ဘယ်လိုမျိုးလဲဆိုရင်ကျွန်တော် smartphone တွေမှာပေါ့နော်ကျွန်တော်အခုနောက်ဆုံးထွက်တဲ့ပေါ့ Windows ပေါ့နော် Microsoft ထုတ်တဲ့ Windows 11ကိုတင်ပြီးသုံးတာတော့ပါတော့ပေါ့နော်အဲ့လိုမျိုးရှိလာပြီပေါ့နော်ဒါဆိုရင်ကျွန်တော် smartphone က computer တစ်လုံးလို့အလုပ်လုပ်နိုင်စွမ်းရှိတယ်ဆိုတာဒါတိတာထင်ရှားလာပြီပေါ့နော်နောက်ထပ်ကကျွန်တော်tablet PC ပေါ့ tablet PC ဆိုတာဘာပြောရလဲဆိုတော့သူကလည်း notebook computer မျိုးစားပဲပေါ့နော်ဒါတော့အားသာချက်ကပါလဲဆိုတော့ touch screen ပါတယ်ပေါ့နော် touch screen ပါတဲ့အမျိုးအစားကိုကျွန်တော်တို့က tablet PC လို့ခေါ်တာပေါ့နော်ကျွန်တော် CPU မှာဆိုရင်ပေါ့ CPU ကျွန်တော်အသုံးများတာပေါ့နော်နှစ်မျိုးရှိတယ်ပေါ့နော် Intel နဲ့ AMD ဆိုပြီးတော့နှစ်မျိုးရှိတယ်ပေါ့နော်ဒီ CPU မှာဆိုရင် Intel နဲ့ AMD ဆိုပြီးနှစ်မျိုးရှိတယ်ပေါ့ Intel ကထုတ်တဲ့ CPU ကတော့အမျိုးအစားအပြင်ပေါ့နော် Dual Core လို့နော် Core 2 Duo လို့အရင်တော့ပေါ့နော် Pentium လို့ Pentium 4လို့ပါတော့ပေါ့နော်အဲ့လိုမျိုးနောက်ပိုင်းမှာ Core i3 ထွက်တယ် Core i5 Core i7 ပေါ့နော်အခုနောက် Core i9 ပေါ့နော် Core i9 ဆို Intel ထွက်တယ် AMD ကျတော့ Ryzen ဆိုပြီးထွက်တယ် Ryzen 3 Ryzen 5 Ryzen 7ပေါ့နော်အဲ့လိုမျိုးထွက်တယ်ပေါ့အဓိကအပြင် CPU ထုတ်တဲ့ကုမ္ပဏီကကျွန်တော်နှစ်မျိုးပဲပေါ့အသုံးများတာနှစ်မျိုးပဲရှိတယ်ပေါ့နော်ကျန်တာရတော့သူကုမ္ပဏီမျိုးစားလိုက်ထုတ်တာရှိပါတယ်ပေါ့နော်ကျွန်တော် laptop မှာဆိုရင်လည်းပေါ့အမျိုးရှိတာပေါ့နော် HP တို့ Lenovo တို့ Acer တို့ Dell တို့နော် Apple ထုတ်တဲ့ပေါ့နော် MacBook Air တို့အမျိုးအစားတွေတော်တော်များများရှိပါတယ် laptop မှာဆိုရင်နော်ကျွန်တော် VGA ကတ်ဒီမှာဆိုရင်လည်းပေါ့နော် Nvidia ပေါ့နော် Nvidia ရှိမယ်နောက် Intel ကထုတ်တဲ့ graphic card တွေရှိမယ်ပေါ့နော် AMD ကထုတ်တဲ့ graphic card တွေရှိမယ်ပေါ့နော် AMD graphic card တွေရှိမယ်ကျန်တာရတော့ကျွန်တော်တို့တော်တော်များများတော့ပစ္စည်းတော်တော်များများပေါ့ထုတ်တဲ့ကုမ္ပဏီများကြတယ်ပေါ့နော် hard disk ဆိုရင်ကျွန်တော် CK တို့ပေါ့နော် HP တို့မျိုးမျိုးရှိတယ်ပေါ့နော်ကွန်ပျူတာမှာအဓိကအဖြစ်သုံးများကြတာ laptop ကွန်ပျူတာနဲ့ desktop ကွန်ပျူတာပေါ့နော်ကျွန်တော်အပြင်မှာသုံးကြတာဒီနှစ်မျိုးပဲရှိတယ်ပေါ့နော်ကျွန်တော်အခုအခြေခံသေးစိတ်ကတော့ desktop ကွန်ပျူတာပေါ်မှာအခြေခံပြီးတော့ပြောပြသွားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကွန်ပျူတာမှာပါတဲ့ hardware တွေပေါ့ system ဘုံမှာပါတဲ့အစိတ်ပိုင်းတွေပေါ့နော်ဘာပါမလဲ power supply ပါမယ်ကျွန်တော် power supply ပါမယ်ပေါ့ hard disk ပါမယ်ပေါ့နော် CPU ပါမယ် processor လို့လည်းခေါ်ရပါတော့ motherboard ပါမယ် RAM ချောင်းပါမယ်နောက် optical drive လို့ခေါ်တယ် CD DVD drive ပါမယ်နောက် CPU ပေါ်မှာတက်တဲ့ CPU ဖန်ပေါ့နော်ကိုလီဖန်လေးကို heatsink လို့လည်းခေါ်တယ်ပေါ့နော်အဲ့လေးပါမယ်ပေါ့နော်ဒါကတော့အသေးစိတ်ပြန်ရှင်းပြထားတာကျွန်တော် motherboard ပေါ့နော်အဲ့ဒီ main board motherboard ဆိုပေါ်မှာပါလဲပေါ့နော်motherboard ပေါ်မှာတက်တာရကျွန်တော် CPU ပါမယ် heatsink CPU ဖန်လေးပေါ့နော်ပါမယ်
နောက် memory RAM ကြောင်းပါမယ်နောက် power supply ပေါ့နော် power supply နောက် DVD drive ပေါ့နော် DVD drive ပြီးရင် hard drive ပြီးရင်ကျွန်တော် graphic card ပေါ့နော် VGA card ပေါ့နော် graphic card ပါမယ်ပေါ့ကျွန်တော်တို့ RAM ဆိုတာဘယ်လိုပြောင်းလုပ်ထားလဲပေါ့နော်ဒါတော့ကျွန်တော်နောက်ပိုင်းဒီမှာဆက်ပြီးတော့ကျွန်တော်တို့ RAM တို့ hard disk တို့နော် power supply တို့ပေါ့နော် CPU တို့ကြောင့်နောက်ထပ်ဗီဒီယိုတွေမှာဆက်ပြီးတော့ကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်ဒီနေ့တော့ဒီလောက်ပါပဲ